Fashion City, best fashion in Myanmar. မင်္ဂလာပါ ဂျပန်ကနေ ပြန်လဲ ကြိုးစိုး ပါတယ် ခင်ဗျ 1954 ခုနှစ် 3 က Ann Hodges ဆိုတဲ့ အမျိုးသမီးဟာ ဥက္ကာခဲ တစ်ခု ထိမှန်တာ ခံခဲ့ရတယ် ဗျ အချိန်ကတော့ နေ့လယ် 12 နာရီ ကျော်လောက်မှာ ဖြစ်ပြီ အဲ့ဒီ ဥက္ကာခဲဟာ သူ တရေ အိတ်နေတုံး အမိုးကို ဖောက်ဝင် လာတာပါ အဲ့ဒီနောက် 1 byte ကို ထိမှန်ခဲ့တာပဲ ဖြစ်တယ် ဗျ ဥက္ကာခဲ အရွယ်စားကတော့ လက်တဆုပ်စာထက် အနည်းငယ်သာ ပိုကြီးတဲ့ အတွက် သူ့ရဲ့ 1 byte မှာ ဒဏ်ရာကြီးကြီးမားမားတော့ မရခဲ့ပါဘူး အဲ့လိုနဲ့ သူဟာ ကဘာပေါ်ကလူတွေတဲမှာပထမဆုံးဥက္ကာခဲထိမှန်သူဖြစ်လာခဲ့တယ်ပေါ့ဗျာဒါပေမဲ့အဲ့ဒီဥက္ကာခဲထက်ကြီးတဲ့အရာတွေများကဘာပေါ်ကြာရောက်ခဲ့ရင်ကျွန်တော်တို့ဘယ်လိုကာကွယ်ကြမှာလဲအခုမေခွန်းတို့ကလူသားတွေမှာအဖြစ်ရှိနေဖို့လိုပါမယ်လွန်ခဲ့တဲ့နှစ်သန်းပေါင်း 65 နှစ်အနှံပြားမှာရှာတွေ့နေစေဖြစ်တယ်ဗျအဲ့ဒါအပြင်ရုရှားဩစတြေးလျအာဖရိကစတဲ့နေရာတွေမှာလည်းဥက္ကာခဲကြာရောက်လို့ဖြစ်လာတဲ့ဂျိုက်ကွတ်တွေရှိနေတယ်ဗျအကောင်းငင်ဘော်ကကြားလာသမျှအရာတိုင်းဟာခေတ်ဆက်ဆက်လူသားတွေကိုထူးဆန်းအံ့ဩစေခဲ့တယ်ပေါ့ဗျာ အဲ့ဒါတွေအပြင်သူတို့ဟာလူသားတွေကိုအကြောက်တရားတွေလည်းပေးသွားခဲ့ကြပါတယ်။တနေ့နေ့မှာကြီးမားလို့တဲ့ကြောက်တုံးကြီးတဲ့တို့များကောင်းငင်ဘော်ကကြားလာမလားဆိုတဲ့စိုးရိမ်မှုတွေကိုယနေ့ခေတ်လူတွေခံစားနေကြရပါပြီ။ Deep Impact နဲ့အာမီဂေဒုံတို့လိုရုပ်ရှင်တွေဟာအဲ့ဒီအကြောက်တရားကိုအခြေခံပြီးရိုက်ကူးသွားကြတယ်လို့ငွေတွေလည်းကဲယူသွားကြတယ်ဗျာ။ ရုပ်ရှင်တွေထဲမှာတော့အမေရိကန်ရဲ့တရေကောင်းတွေဟာကဘာကိုကယ်တင်ခဲ့တာကြီးပါပဲဒါပေမဲ့အဲ့ဒီအဖြစ်ပြက်တွေတကယ်ဖြစ်လာခဲ့ရင်ဟောလိဝုဒ်တနေရာထဲမှာဖြစ်မှာတော့မဟုတ်ဘူးဗျကဘာရဲ့နေရာတိုင်းမှာဖြစ်နိုင်ခြေရှိနေတာပါဒါပေမဲ့လည်းအလွန်ကြီးမားတဲ့ဥက္ကာခဲတစ်ခုခုကဘာကိုဝင်တိုက်ဖို့ဖြစ်နိုင်ခြေကတော့အလွန်အလွန်ကိုနည်းပါးတယ်လို့ကနအူပြောပြထားခြင်းပါတယ်တကယ်
Red Kuta Mabuau. Joe Berry Sura ni a poesi satin mui poa jenga sa Jure Pilapu a tea chitwamala gejari jari da pibari. Joe Bed Deliri Guro Meteorize lo call bari. Truriga Gabali do de wayo la jemaro. Oga piano lo call be. Truri mibo go jayo chema. Oga Gary lo call jari bobia. Tatonguya shisha shigani natal sakon jama. Nasaha Gabali do de wayla jawa tuba. Konya Joku Matan Dena and Gejavari, Eddie Joe Berrygo, Sharpui Susan Wood or Nasaha Yaba Gongi, a double Miazago, Jaju, Geja, Jaribia, and I repeated a Kamaro, Commutarigo, a Tom Bubi, Shuliani, a Jarigo, Tata Queto, Gejaribia. Kaba Palamale, they bent Pina Shinriha, Nia, Bonzon Gani, Susan Lila Mumiazo, a Pulo Kebi. Kabane be Joe Berry ha, Balao Nine Bile Sure, a Chaladrigo, Sharpui Yabia Mare. Lolo Zemaro, Gabane and his own Joe Bebao, Tauchara Logo, Madan Tinta Jaribia. Truha, Gabane ni a Jaqua, we a Tomo de Pong Lama, Piamia and in a Tishi ni Jaraba. Truri a man known a USABO Moody B, Tabamina Shinriha, Gabane be Joe Be, Windine Surago, Kaman ni Jaribia. Chompas Carter and Enge Bu Debi Semi Dalauje Shire Chubetku, Kapabo Chayo Lame, Soye, Swan E, Tayakilo Dankan Tolo Palime, Gizama Shire, Primijita, Nebu Jire, Chubetku, Soye, no Swan E, Nayashisa Shemiga Dalau Tolo Lame Yat. Gister Bravo Lokore, Hydrogen Bonama, Swan E, Sanga Mida Gambe, Tolo Nineswan Shirabat. Taja of your Siri Pisi Pulau Garo, Jubeha, Gabago Windai Niziara Malubau, Natasa Donkun Nega, Sakunamida Jewene, Ogabian the Kur, Russia Nanga, Chaliambis Mubo, Pietan Tuadonga Suye, Ari Ogabian, Mijibo, Macha, Gemabe, Pogue, Gebari, Ari Pogue Mu Laiha, Swan, Lia Lise, Kilo Tanka,
ထုတ်လုတ်ခဲ့တယ်ပေါ့အဲ့ဒါကြောင့်ပဲလူပေါင်း1500လောက်ဒဏ်ရာရခဲ့ကြပြီးအဆောင်အုံပျက်စီးဆုံးရှုံးမှုတွေလည်းအများကြီးဖြစ်ပေါ်ခဲ့ပါတယ် Russia မှာ အရေးအဖြစ်ဖြစ်ပွားခဲ့ပြီးတဲ့နောက် American နိုင်ငံရေးတာဝန်ရှိသူတွေဟာ If we saw one coming toward Omaha, what could they do about it? And they said they could use a laser. First of all, it would not be practical to have a laser powerful enough to split it in half. အဲ့ဒါတွေအပြင်အချို့ကရေထဲကိုဥက္ကဂဲကြာရောက်တဲ့အခါဖြစ်လာနိုင်တဲ့ရေလွှမ်းမိုးမှုတွေကိုလည်းသိကျင်နေကြပြန်ပါတယ်အဲ့ဒါနဲ့ပတ်သက်ပြီးနာဆာသိပ္ပံပညာရှင်တွေဟာဥက္ကဂဲကြာရောက်မှုတွေကလူတွေကိုဘလို့အန္တရာယ်ပြုနိုင်တယ်ဆိုတာကိုခွဲခြားသုံးသပ်ပေးခဲ့ကြပါတယ် ဩဂါဂက်တခုကဘာပေါ်ကြကြချင်းဖြစ်လာမယ်ပျက်စီးဆုံးရှုံးမှုကအရန်ကြီးများမှာမဟုတ်ပေမဲ့နောက်ဆက်တွဲဖြစ်လာမယ်ဆိုကြွေကတော့အတော်လေးဆိုးွားတယ်လို့နာဆာကမှတ်ချက်ပေးခဲ့ပါတယ်အမေဂစ်တုံရုပ်ရှင်မှာတော့အကြီးအကျယ်ကဘာပြတ်မဲ့ဘေးကိုကာကွယ်ဖို့ဂျိုးပဲ့ကြီးကိုနျူကလ িয়ার ဘုံးနဲ့ဖောက်ခွဲပစ်လိုက်နိုင်နေပြဒါပေမဲ့တကယ်လက်တွေ့မှာတော့ကျွန်တော်တို့ဒါမျိုးကာကွယ်
ဂျိုဘဲတစ်ခုဟာမြို့ကြီးတစ်မြို့ကိုဖျက်ဆီးပစ်ဖို့လုံလောက်ပါတယ်။အဲ့ဒီတော့အဲ့လိုဂျိုဘဲတစ်ခုကဘာစီဥတီလာနေတယ်ဆိုတာကိုကျွန်တော်တို့တနည်းလောက်ပဲစောသိခဲ့ရင်တော့အဲ့ဒီမြို့ကလူတွေကိုတနည်းအတွင်းဘေးလို့ရကိုရွှေပြောင်းပေးုံအပြင်ဘာမှလုံနိုင်မှာမဟုတ်ပါဘူး။ဒါပေမဲ့ကျွန်တော်တို့ဟာဂျိုဘဲကဘာကိုဝင်မတိုက်ခင်ခုနှစ်ကနေ10နှစ်အတွင်းကြိုတိခဲ့မယ်ဆိုရင်နာဆာမှာအဲ့ဒီဘေးရန်ကိုတားဆီးဖို့အချိန်လုံလောက်တယ်လို့ဆိုရမှာပါ။ပထမဆုံးနာဆာဟာအကသားရင်တစဉ်အဲ့ဒီပေါ်ပို့လွှတ်ပြီးဂျိုဘဲကိုတုံးတုံးဖြိုခွဲဖျက်ဆီးဖို့ကြိုးပမ်းနိုင်ပါတယ်။ဂျိုဘဲဟာကဘာနဲ့အတော်ဝဝေးမှရှိနေသေးရင်နောက်တနည်းအနေနဲ့သူ့ကိုငကိုလမ်းကြောင်းကနေစင်တီမီတာအနည်းငယ်ခန့်တွီဖီသွားအောင်အကသားရှင်ရဲ့စွမ်းအင်နဲ့တွန်းထုတ်ပြစ်နိုင်ပါတယ်။အခုဆိုရင်နာဆာဟာဓာတ်ပေ Asteroid Redirection Test လို့ခေါ်တဲ့စမ်းသပ်မှုကိုစတင်နေပါတယ်။ဒါကတော့ခုနကလမ်းကြောင်းလွှဲမဲ့နီးကိုကဘာတော့အနည်းငယ်မရှိတဲ့ Didymon Jobe မှာသွားစမ်းသပ်ဖို့ပဲဖြစ်တယ်ဗျာ။ဒီ Jobe ဟာကဘာအနီးကနေ2022မှာဖြတ်တန်းသွားမှာဖြစ်ပါတယ်။အဲ့ဒါအပြင်နောက်ထပ် gravity thruster လို့ခေါ်တဲ့နည်းတည်းလဲကြံနေတယ်ဗျ။ဒါကတော့အကသရှင်ကနေသေးငယ်တဲ့ dresser အဖန်သေးပြီးဂျိုဘဲကိုကဘာစီလာနေရာကနေလမ်းကြောင်းပြောင်းသွားအောင်ပြုလုပ်တဲ့နည်းပဲဖြစ်ပါတယ်။တတိယနည်းကတော့ဂျိုဘဲရဲ့မျက်နှာပြင်မှာနျူကလ িয়ার ဘုံးဖောက်ခွဲမဲ့ Hollywood နည်းပဲဖြစ်တယ်ဗျ။ကျွန်တော်တို့မှာစွမ်းအားကြီးတဲ့ laser လက်နက်မျိုးရှိလာပြီးဆိုရင်တော့ဂျိုဘဲကိုတိတ်ပြီးမူစီယာမလို့ဒါမျိုးနောက်ဖြစ်ကောင်းဖြစ်နိုင်ပါတယ်။ဒါပေမဲ့အခုထိတော့ကဘာကိုဝင်တိုက်မဲ့ဂျိုဘဲတွေကိုတားဆီးဖို့ခုနကနီလန်းတွေဒါရှိနေသေးတယ်လို့ပဲပြောကြင်ပါတယ်။ NASA ရဲ့အခုချိန်ဒီလေးလာထားသမျှမှာလေကဘာကိုချင်းချောက်နိုင်တဲ့ဂျိုဘဲမျိုးမတွေ့သေးဘူးဗျ။ဒါပေမဲ့ကျွန်တော်တို့ဘလောက်ပဲအချိန်အကြာကြီးတည်တနာပြူထားအကသဆိုတာအကျဲကြီးမို့လို့ကျွန်တော်တို့မတွေ့သေးမသိသေးတဲ့ဂျိုဘဲကြီးတစ်ခုဟာကဘာကို UDP လာနေနိုင်တာမို့လို့သိပ္ပံပညာရှင်တွေအနေနဲ့အမြဲတမ်းနိုးကြာတည်ထားနေကြရတယ်ပေါ့ခင်ဗျာ။ဟုတ်ကဲ့ပါခင်ဗျာ။ဒါကတော့ကဘာကြီးကိုအုတ်ကပြန်ဝင်တိုက်မဲ့ဘေးကနေဘလို့ကာကွယ်မလဲဆိုတဲ့အကြောင်းကိုတင်ဆက်ပေးသွားတာပဲဖြစ်ပါတယ်။ဒီဗီဒီယိုနဲ့ပတ်သက်ပြီးဖြည့်ဆွက်လူရာများရှိရင်တော့ comment မှာဝင်ရောက်ရေးသားနိုင်ပါတယ်ခင်ဗျာ။ကြည့်ရှုအားပေးကြတဲ့တို့ကကျေးဇူးအထူးတင်ရှိပါတယ်။